Hallelujah. So our Janru di chema no pato tu tu sinchin po yan tu chen pi pare lo. Janru di ne ma be chang ya go chua pin sin la le. So our Janru lu da ye bwa bono a chen so ra ga Janru mye puen li be pi de bono lu. Mini ya le Janru a lo te ga. တရားပေါ့နော်သူရဲ့မိခင်ဆုံးသွားတဲ့အခါမှာသူရဲ့သူရဲ့နောက်ဆုံးခီးကိုကြွားလဲလိုက်ဖို့ခွင့်ရတယ်ပေါ့နော်သွားတဲ့အခါမှာတခါတလေကျရင်ကြွားလို့ရပါလဲဆိုတော့တမလွန်ဆိုတဲ့အရာကကြွားလို့နဲ့အရန်ဝေးတယ်လို့ကြွားလို့ထင်ရတယ်ပေါ့နော်ကြွားလို့ထင်ရဒါပေမဲ့မဟုတ်ပါဘူးလို့လူဆိုတာစံစာထဲမှာပြောထားတယ်လူဆိုတာအခိုးငွေပဲဖြစ်တယ်လူရဲ့ဘဝဆိုတာကြွားလို့မျက်ပွင့်လေးလို့ပဲဖြစ်တယ
ီတဲအိမ်ပဲဖြစ်တယ်ကျွားတို့နေရာဌာနကဒီမှာမဟုတ်ဘူးဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွားတို့လူသားတွေကနေစဉ်နဲ့မြဘာအတွက်ပဲအသက်ရှင်နေကြသလဲဆိုတာအများစုကတော့မဖြစ်လဲဆိုတော့လောကအတွက်ဒီခန္ဓာကိုယ်အတွက်ပေါ့နော်ကျွားတို့ပြောမယ်ဆိုရင်စာဝတ်နေရေးတကယ့်ကိုဇင်ခံဘဝနဲ့နေနိုင်ရေးပေါ့နော်ကျွားတို့ပူရှန်စွာရရှိရေးချမ်းသာပြီးသားလူတွေပို့ပြီးတော့မှထက်ချမ်းသာခြင်းနဲ့ကားတစီးရပြီးတဲ့သူကနောက်တစီးရှိခြင်းနဲ့ကျမတို့ဘဏ်အကောင့်ထဲမှာကနန်းတွေတိုးပွားလာမြင်ခြင်းနဲ့သူရှိတယ်ကျမတို့လောကလူသားတွေကဗာလင်းဆိုဒီခန္ဓာအရေးကိုပဲကျမတို့မှာအလုအသက်ရှင်တဲ့သူကပုံများတယ်ပေါ့နော်အာချမ်းသာကဗာပြောထားလေဆိုတော့ရှင်လုကာခန်းကြီးစနစ်အငယ်30မှာဗာပြောထားလေဆိုတော့29ကနေစမယ်ဆိုလို့ရှိရင်သခင်ယေရှုကပြောထားပါထို့ကြောင့်အဘယ်တို့စားရမည်နည်းအဘယ်တို့တောက်ရအပ်နည်းဟု၍မရှာဖွေကြနှင့်တောကမွေနောက်ခြင်းလည်းမရှိကြနှင့်ထိုအရာများကိုလောကီသားအမျိုးမျိုးတို့သည်ရှာဖွေတတ်ကြ၏ထိုအရာများကိုသင်တို့သည်အသုံးလူကြောင့်ကိုသင်တို့အဘတည်တော်မူ၏သင်တို့မူကားဘုရားသခင်၏နိုင်ငံတော်ကိုရှာကြလောနောက်မှထိုအရာများကိုထက်၍ပေးတော်မူလတ္တန်နှင့်တခင်ရှုကိုယ်တိုင်မိမထားတဲ့စကားဖြစ်တယ်ပြီးတော့တခင်ရှုကသူအသက်ရှင်စင်မှာကျွန်တော်တို့ကိုပြောတဲ့အခါမှာအမြဲတမ်းကျွန်တော်တို့ခန္ဓာအရေးထက်ဝိညာဉ်အရေးကိုပဲသူကအမြဲတမ်းပြောတဲ့အခါမှာတခါတလေမှာကျွန်တော်တို့လူသားတွေအနေနဲ့သူ့ရဲ့တပည့်တော်တွေကိုယ်တိုင်ကလည်းလောကအရေးကိုပဲအမြဲတမ်းစဉ်းစားတဲ့အခါမှာပေါ့နော်နားမလည်နိုင်ဖြစ်ခဲ့ရတယ်ဒါပေမဲ့တခင်ရှုကဒီမှာရှင်းရှင်းလေးပြောထားတယ်ဘလောက်တောင်ရှင်းလဲဆိုတော့ဘလို့စားမလဲဘလို့တောက်မလဲဆိုတာစိတ်မပူနဲ့တဲ့အဲ့ဒီအရာကိုလည်းမရှာဖွေနဲ့တဲ့တော့ကမွေနောက်ချင်းတချို့ကအရင်စိတ်ပူတယ်ငါဒီအလုပ်ပြုတ်သွားလို့ရှင်အာဘာလို့ရအောင်ကြားလဲအရင်တော့ကဘောနော်စဉ်းစားပြောအော်ငါတို့ဒီအလုပ်လေးရှိနေလို့ဒါဒီလိုအဆင်ပြေနိုင်တာအဒီဟာမရှိတော့ဆိုရင်ငါဘာလို့ရမလဲဒီဟာမရှိတော့ဆိုရင်ငါပြီးတော့အသေးသွားမလားတကယ်တော့ကျွားတို့ယုံကြည်သူကသိရမှာကကျွားတို့တွေလုံနိုင်လွန်းလို့ကျွားတို့တွေလုံနိုင်လွန်းလို့ကျွားတို့ရရှိတာမဟုတ်ဘဲနဲ့ကျွားတို့တွေဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်သာလင်ကျွားတို့အသက်ရှင်ရတာဖြစ်တယ်။ဘာဖြစ်လို့လဲအသက်ရှင်ခြင်းနဲ့တည်ခြင်းအားလုံးဟာဘုရားသခင်ရဲ့လက်တော်ထဲမှာရှိတယ်။ခုနပြောခဲ့သလိုကျွားတို့ဘုရားသခင်ကကျွားတို့အတွက်အာလ်ဖာဖြစ်တယ်။အိုမီဂါဖြစ်တယ်။အစကလည်းဘုရားသခင်ပဲဖြစ်သလိုအဆုံးကလည်းဘုရားသခင်ပဲဖြစ်တယ်။အလယ်မှာရှိတဲ့ control အားလုံးကလည်းဘုရားသခင်စီမှာပဲဖြစ်တယ်ပေါ့နော်။အာဒါကြောင့်မလို့ကျွားတို့ခန္ဓာကိုယ်မှာဝိညာဉ်ကချုပ်ငြိမ်သွားပြီဆိုရင်သက်ဆက်ကျွားတို့ရဲ့အချိန်ကပြီးသွားပြီပေါ့နော်တော်တော်လေးကိုအာလူအများကြီးလဲမနေ့ကတွေ့တဲ့အချိန်မှာပေါ့နော်လူအများကြီးလဲတန်ဝေကရကြတယ်တမလွန်ရေးကိုပြန်ပြီးတော့မှအာစဉ်းစားလာတဲ့သူလဲအများကြီးပဲရှိမယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့ဒီနေ့မှာလူတွေကအရန်ကိုဘယ်လိုပြောမလဲခန္ဓာကိုယ်အတွက်ဘယ်လောက်တောင်လောက်ကြတယ်လဲဆိုတော့ကျွားတို့ဒီလက်ရှိခန္ဓာကိုယ်ကြီးကိုကျွားတို့ပြင်ဆင်ကြတယ်လှအောင်နေတယ်ခြေတာတယ်အမျိုးမျိုးသောအရာတွေနဲ့ကျွားတို့တွေခြေတာကြတယ်ပေါ့နော်ပြီးတော့မှဒီစိတ်ရဲ့ခန္ဓာပေါင်းပြီးတော့မှစိတ်ရဲ့အလိုကိုလိုက်ကြတယ်လောကစီစဉ်အမျိုးမျိုးမှာကျွားတို့ပျော်မွေ့ကြတယ်လှုပ်ကြတယ်ခြင်ကြတယ်ပေါ့နော်အခုဆိုရင်ပူဆိုးတယ်ဒီမီဒီယာတွေဟွာဖြစ်တဲ့အချိန်မှာလူတွေကဘလောက်တောင်မှလေဆိုတော့ဟိုတစ်ခါကကြည့်တဲ့သတင်းဆိုရင်အယမ်းရီချင်းတယ်ဒီဆိုတော့ဖះမတိတဲ့အခါမှာပေါ့နော်ကိုယ့်ရဲ့လောကအချင်းအကန့်တက်ကိုလည်းမတိတဲ့အခါမှာပေါ့နော်တခြားຢာတွေနဲ့ပဲယူသွတ်ပြီးတော့မှဖြစ်နေကြတယ်ဆိုတာကိုတွေ့ရတယ်လို့ဖះခင်ကတော့ကျွန်တော်တို့ဘာပြောထားလဲဆိုတော့
ဟေရှာယအခန်းကြီး40အငယ်ခွန်အခန်းကြီး40အငယ်ခွန်ကနေရှင်းမှာပါပြောထားတယ်လူမျိုးရှိသမျှသည်မျက်ပြင်ဖြစ်၏လူမျိုး၏ဘုံရှိသမျှသည်လည်းတောအပွင့်ကဲ့သို့ဖြစ်၏ထာဝရဘုရား၏လေတိုက်သောအခါမျက်ပင်သည်ညှိုးနှွမ်းသွေးချောက်တတ်၏အပွင့်လည်းကြွေတတ်၏အကယ်စင်စစ်လူတို့သည်မျက်ပင်ဖြစ်ကြ၏မျက်ပင်သည်ညှိုးနှွမ်းသွေးချောက်တတ်၏အပွင့်လည်းကြွေတတ်၏ထာဝရဘုရား၏နှုတ်ကပတ်စကားဟုမူကားကာလအစဉ်မြဲတည်၏ဟုဆိုသည်တည်းအဲကြောင့်မလို့ကျမ်းစာကတော့ရှင်းရှင်းလင်းလင်းပြောထားတယ်လူမျိုးရှိသမျှသည်မျက်ပင်ဖြစ်တယ်လူမျိုးဘုံရှိသမျှလည်းတောအပွင့်ကဲ့သို့ဖြစ်တယ်တဲ့ဆိုတော့ကျွားတို့လူမျိုးရှိသမျှမြတ်ဘုရားသခင်ရဲ့အမြင်မှာဒီနေ့မှပွင့်ပြီးတော့နောက်နေ့မှမိဖို့တိုက်ထဲကြမယ်ဒီမျက်ပင်ပေါ့နော်ကဲ့သို့ပဲဖြစ်တယ်တဲ့ဒါပေမဲ့ကျမတို့တွေကဒီအရာကိုတတိမထားမိပဲနဲ့ဘုရားရဲ့ရှိခြင်းကိုလည်းလက်မခံခြင်းတဲ့သူတွေမြောက်များစွာရှိတာကိုပြောသိရတယ်ဗောနော်ဆိုတချို့တွေကဘုရားအကြောင်းလည်းမစင်စားခြင်းဘူးဘုရားအတွက်လည်းဘာမှတမလွန်အကြောင်းပြောချင်ဟာငါမကြားခြင်းဘူးငါကိုအဲ့ဒါတွေမပြောနဲ့ငါရဲ့ဘဝအခုတလောမှာခစ်စားနေတဲ့စကားဆိုရင်ဗာပြောလဲဆို my body my choice ဗောနော်လူတွေကပြောကြ my body my choice လို့ပြောတယ်ငါရဲ့ခန္ဓာကိုယ်ဖြစ်တယ်ငါလှုပ်ချင်တယ်လို့လှုပ်မယ်တကယ်သင်ပိုင်ရဲ့လားသခင်ယေရှုကတော့ဒီမှာရှင်းရှင်းလင်းလင်းပြောထားတယ်သင်တို့ရဲ့အသက်တာကိုတောင်မှတဒေါင်တောင်မှမတိုးပွားစေနိုင်ဘူးတဲ့ကိုယ့်ရဲ့အသက်ကိုလူတွေကအော်ကိုရောငါအချင်းအော်မသိချင်သေးဘူးဆိုပြီးတော့မှလူတွေကတဒေါင်တောင်မှမဆန့်နိုင်ဘူးဖြစ်တယ်အိုးဘလို့ပြောမလဲနာမည်ကြီးတဲ့လူတွေအမျိုးမျိုးရှိခဲ့ကြတယ်လူမျိုးမျိုးကပတ်စံနဲ့ဖြစ်စီအာနာနဲ့ဖြစ်စီပေါ့နော်သူရဲ့ဘုံကိုတာရှိအောင်ထိမ့်သိမ့်နေအခုဆိုရင်ကျွန်တော်တို့အမျိုးမျိုးကြားရလူတွေကဒီသူရဲ့ဘုံကြီးချင်းပေါ့နော်သူရဲ့ဘုံကြီးချင်းကိုထိမ့်ထားနိုင်ဖို့ရန်အတွက်အမျိုးမျိုးသောအရာတွေကိုသူတို့သုံးနေဒါပေမဲ့တွေ့ကြည့်လိုက်သူပဲအချိန်ထိဒီဘုံကိုထိမ့်ထားနိုင်မလဲနော်လူတွေအမျိုးမျိုးစ조사ကြံစီခဲ့ဒါပေမဲ့သူတို့ရဲ့အသက်တာကိုအချိန်ရောက်လာတဲ့အခါမှာသူတို့တဒေါင်တောင်မှမဆွဲဆန့်နိုင်ဘူးဖြစ်တယ်။သူတို့ရဲ့ဝိညာဉ်အသက်ကိုတဒေါင်တောင်မှမဆန့်နိုင်ဘူးဖြစ်တယ်။ဒါပေမဲ့အယံတော့စူးစမ်းကြတယ်။အယံတော့လှုပ်ဆောင်ကြတာဖြစ်တယ်။ကျမတို့မှဒါပေမဲ့အဲ့ဒါကဘုရားသခင်ကဗာပြောလဲဆိုမိုက်တော့မိုက်တော့အရာဖြစ်တယ်။ဘုရားသခင်မရှိလို့ဆာလံမှာပြောထားတယ်။ဗာလဲဘုရားသခင်မရှိလို့တင်တဲ့သူကတွေးတဲ့သူကလူမိုက်ဖြစ်တယ်လို့စာလံကျမ်းစာလေးမှာတိတိကျကျပြောထားတာဖြစ်တယ်။ဒါကြောင့်မလို့တချို့တွေကတော့စူးစားတယ်ကောင်းအောင်စူးစားတယ်အမျိုးမျိုးသောစူးစားခြင်းတွေကိုလှုပ်ဆောင်ကြတယ်ပေါ့နော်။အာဒါပေမဲ့လည်းကျွန်တော်တို့ဘာလဲဆိုတော့နောက်ဆုံးမှာတော့ဘယ်သူမှကိုယ့်ရဲ့အသက်တာကိုတောင်မှတဒေါင်တောင်မှမဆွဲဆန့်နိုင်ဘူးဖြစ်တယ်။ဒါကြောင့်မလို့တိမောသေးတတိအငယ်လေးအငယ်ရှိအခန်းကြီးရှိအငယ်လေးမှာလည်းပြောထားသေးလေဆိုတော့ကိုယ်ကာယကိုဆုံးမခြင်းသည်များစွာသောအကျိုးကိုမပေးတတ်ဘူးတဲ့ဖျားဝတ်၌မွေးလျောခြင်းမူကားယခုဘဝနောင်ဘဝနှင့်ဆက်ဆိုင်သောဂတိတော်ကိုရသည်ဖြစ်၍အရာရာ၌အကျိုးပေးတတ်သည်ဟုသောစကားသည်သစ္စာစကားဖြစ်၏အကျွင့်မဲ့ခံယူအပ်သောစကားလည်းဖြစ်၏လို့ပြောထားတယ်ဆိုတော့ကိုယ်ကာယဆုံးမခြင်းဟိုအင်္ဂလိပ်လိုမှာတော့the body training exercising one ပြောချင်တာကောင်းသောအရာတွေအကျိုးတွေကိုခန္ဓာအတွက်လှုပ်ဆောင်ခြင်းတွေကအကျိုးကိုမပေးတတ်ဘူးတဲ့ဒါပေမဲ့အကျိုးကိုတကယ်ပေးတဲ့အရာကဘာဖြစ်လဲဆိုဖျားဝတ်နိုင်မွေလျခြင်းကတော့ယခုဘဝနောင်ဘဝနဲ့ဆက်ဆိုင်သောဂတိတော်ကိုရသည်ဖြစ်၍အရာရာ၌အကျိုးကိုပေးတတ်သည်ဟုသောစကားသည်သစ္စာစကားဖြစ်၏အကျွင့်မဲ့ခံယူအပ်သောစကားလည်းဖြစ်၏လို့ပြောထားတာကိုကျွန်တော်တို့သိရတယ်ပေါ့နော်ဒီဒီဟာလေးကတော့မနေ့ကကျွန်တော်တို့တွေ့ရတဲ့ဟာလေးနဲ့ပတ်သက်ပြီးတော့မှကျွန်တော်can you tell her or စိတ်ထဲမှာပေါ်လာတဲ့အရာလေးကိုပြောချင်းဖြစ်ပါတယ်လို့ဒီနေ့မှဟိုဟာပြော sharing လုပ်ချင်တဲ့အကြောင်းအရာလေးရှိပါတယ်လို့အဲ့ဒါကတော့အခုမှဟိုဟာပါဒီတပတ်ထဲမှာပေါ့နော်ဖခင်ကကျွန်တော်ဂီတောင်ရဲ့အကြောင်းကိုဖတ်ဖို့ရန်တွန်းလို့ဆောချင်ရတယ်ပေါ့နော်ဂီတောင်ရဲ့အကြောင်းကဘယ်မှာတွေ့ရလဲကိတောင်အာလုံးတိကြပါဘယ်နော် तू ကတကယ်ကိုတရားယောရှုဆုံးပြတဲ့အခါမှာတရားသူကြီးတွေတယောက်ပြီးတယောက်ဘုရားသခင်ကအသုံးပြုပြီးတော့မှဒီဣသရေလလူမျိုးတွေကိုဟိုဟာအုပ်ချုပ်တဲ့အခါမှာတရားသူကြီးထဲကအာ
တယောက်အပါဝင်ဖြစ်တယ်သူရဲ့အကြောင်းအရာကိုဘယ်မှာတွေ့ရတယ်လဲဆိုတော့တရားသူကြီးမှဆာအခန်းကြီး6ကနေပြီးတော့မှအငယ်8 3ခန်းလေးမှာပဲတွေ့ရတာဖြစ်တယ်ဒါပေမဲ့ဒီကိထောင်ရဲ့အကြောင်းကိုဘုရားသခင်ကဖတ်ဖို့ရန်အတွက်ကြောင့်နိုးစော်တာတော့နည်းနည်းကြာပြီပေါ့နော်ဒါပေမဲ့ဟိုတနေ့ကမှဒီပတ်ထဲမှာမှပြန်ပြီးတော့မှဒီချာချာလေးပြန်ပြီးတော့မှဖတ်ကြည့်မိတယ်ပေါ့နော်ကိထောင်ရဲ့တက်တာမှာကြောင့်ဘာခွန်အားရတလေဆိုတဲ့အရာလေးကိုဒီနေ့မှ sharing လုပ်ချင်ပါတယ်လို့တရားသူကြီးမှတ်စာခန်းကြီး6မှာရှိရဲ့ဒီဂီတောင်ရဲ့အကြောင်းကိုဖတ်တဲ့အခါမှာပထမဆုံးအနေနဲ့ဘာပြောဘာကိုတွေ့ရလဲဆိုတော့ခန်းကြီး6တရားသူကြီးမှတ်စာခန်းကြီး6အငယ်1မှာကြည့်မယ်ဆိုလို့ရှိရင်ဣသရေလအမျိုးသားတို့သည်ထာဝရဘုရားရှိတော်၌ဒုစရိုက်ကိုပြုသောကြောင့်သူတို့ကိုမိဒံအမျိုးလက်၌ခုနှစ်နှစ်ပတ်လုံးအပ်တော်မူသဖြင့်ဆိုပြီးတော့တွေ့ရတယ်ပေါ့နော်အဲ့ဒီမှာဘာတွေ့ရလဲဆိုတော့ဖျားရှိမှဒုစရိုက်ကိုပြုတယ်တဲ့မိဒံအမျိုးတွေလက်မှာခုနှစ်နှစ်ပတ်လုံးအနိုင်ချင်းကိုခံရတယ်ပေါ့နော်ကျွန်တော်တို့တက်တာတွေမှာဒီယာနဲ့ပတ်သက်ပြီးတော့ကျွန်တော်တက်တာမှာဘာခွန်အားရတယ်လဲဘာအသက်ဘာကိုဆင်ချင်မိတယ်လဲဆိုတော့ဖျားရဲ့စကားဖျားရဲ့ရှိတော်မှာမတော်လာတော့ဘူးဖျားရဲ့စကားနဲ့မတော်တော့ဘူးဆိုတဲ့အခါမှာယန်သူကအခွင့်ရသွားရဖြစ်တယ်ကျွားတို့လည်းကျွားတို့အသက်တာမှာခုနပြောသလိုတောကိုဖလစ်လည်းပြောသွားတယ်တောမျိုးစေ့လေးအမျိုးမျိုးသောအရာတွေရှိတယ်ကျွားတို့ဖျားနဲ့အတူတကွမြဲမြံစွာနဲ့မသွားလာဘူးဆိုလို့ရှိရင်ဖျားနဲ့ relationship မှာကျွားတို့တွေပုံမှန်မဟုတ်တော့ဘူးဖြစ်လာပြီဆိုလို့ရှိရင်ယန်သူကကျွားတို့ကိုအခွင့်ရသွားမှာဖြစ်ပါတယ်ဆိုတဲ့အရာလေးကိုနံပါတ်1ချက်နေနဲ့ဝင်ရချင်တယ်နောက်နမနိအခန်းနမနိနေနဲ့ပါလဲဆိုအခန်းကြီး6အငယ်ခွန်အဲ့လိုပဲရန်သူလက်ကိုရောက်သွားတဲ့အခါမှာရန်သူကအတကုံညှင်းဆဲတယ်နော်ဒီမိဒံလူမျိုးတွေကသူတို့ကိုဘလောက်တောင်မှညှင်းဆဲတယ်လဲဆိုလို့ရှင်သူတို့ကိုစစ်နဲ့ချီလာသူတို့တွေကဘလောက်တောင်များကြိုင်းကောင်ကဲသူများပြားတယ်တဲ့ပြီးတော့မှသူတို့ဘာလုပ်လဲဆိုတော့သူတို့မှာစားဖို့ရန်အတွက်ဘာမှကိုမချန်ထားဘူးသိုးနွားမြီးတွေအကုန်လုံးမချန်ထားဘူးပြင်မြေတီးနှံတွေရှိသမျှကိုလည်းသူတို့ဖျက်ဆီးပေးလိုက်တယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့တက်တာထဲမှာဒီရန်သူကအခွင့်ရလာပြီဆိုကျွန်တော်တို့ကိုဖျက်ဆီးဖို့ရန်အတွက်ပဲကျွန်တော်တို့တက်တာထဲမှာရှိနေမှာဖြစ်တယ်ဒါကြောင့်မလို့ဖျားနဲ့သွားဖို့ရန်အတွက်လည်းကျွန်တော်ဒီနေ့မှာခွန်အားပေးခြင်းနဲ့နောက်ခန်းကြီးခွန်မှာခန်းကြီးချအငယ်ခွန်မှာပါတွေ့ရလဲထိုတို့မိဒံအမျိုးသားတို့ကြောင့်ထာဝရဘုရားအားဟစ်ကြော်ကြတော့အခါထာဝရဘုရားသည်ပရောဖက်တယောက်ကိုဣသရေလအမျိုးသားတို့ထံသို့စေလွတ်တော်မူ၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကဆိုပြီးတော့မှဒီမှာဘယ်အကြောင်းလေးကိုခွာရလဲဆိုတော့အဲ့လိုမျိုးနှိမ့်ဆက်ခံရတဲ့အခါမှာတကယ့်ကိုဒုက္ခရောက်တဲ့အခါမှာဒီလူမျိုးကပါလေထာဝရဘုရားကိုဟစ်ကြော်ကြတော့အခါတဲ့ထာဝရဘုရားဒီပရောဖက်တယောက်ကိုဣသရေလမျိုးထံသို့စေလွတ်တော်မူ၏တဲ့ဒုက္ခရောက်တဲ့အခါမှာဘုရားကိုပြန်ဟစ်အော်တဲ့အခါမှာဘုရားသခင်ကသူတို့ရဲ့အော်တန်ကိုကြားတာဖြစ်တယ်။ဒါကြောင့်မလို့ကျွားတို့တွေဒုက္ခဆင်းရဲတွေ့တဲ့အခါမှာပဲဖြစ်ဖြစ်ဘုရားသခင်ကကျွားတို့ခေါ်တဲ့အခါမှာထူးတဲ့ဘုရားဖြစ်တယ်။တတိခံချက်အမျိုးမျိုးလေးကြားရတယ်ဘုရားကိုကျွန်တော်စုမတောင်းတတ်ဘဲနဲ့ဒီလိုပဲယေရှုဘုရားတကောတော့တကယ်အသက်ရှင်နေရှင်ကျွန်တော်ကိုကယ်ပါဆိုပြီးတော့မှစုတောင်းခဲ့တဲ့သူတွေအမြောက်များစွာရှိတယ်ခေါ်ခဲ့တဲ့သူတွေအမြောက်များစွာရှိတယ်မင်းရလည်းကြားပါဘောနော်ကိုယ်တိုင်လည်းလက်တွေ့လည်းဖြစ်တဲ့အရာလေးလောလောလတ်လတ်ဖြစ်တဲ့အရာလေးကပါလဲဆိုတော့ဒေနီယယ်ကအယံချောင်းဆိုးတာအယံချောင်းဆိုးတဲ့အခါမှာမရက်တော့သူမအိတ်နိုင်တော့ဘူးငိုလိုက်ချောင်းဆိုးတဲ့ပြင်အန်နာနော်ဒီအန်ပြီးတော့ချောင်းအရန်ဆိုးလုံးတဲ့ခါမှာအန်နာအန်ပြီးတော့မှသူပါဖြစ်လာလဲဆိုတော့သူရဲ့နှာခေါင်းထဲကနေဟိုဟာသွေးထွက်လာပါဘောနော်အဲ့ပြီးတော့နောက်ဆုံးမှသူအန်နဲ့နောက်ဆုံးခွန်မှာအဲ့ဒီသွေးရပါလာတဲ့ခါကျတအားကိုကွာ shock ဖြစ်သွားအဲ့ချိန်ကျရင်မရတော့ဟိုရိုးရိုးတန်းတန်းသူ့ဒီလိုဆူတောင်းပေးတာနဲ့ကွာမနေနိုင်တော့တဲ့ခါမှာအိုးတရှင်တော့ဖျားကိုရောတရှင်နဲ့ကျွန်တော်တိတယ်ကျွန်တော်တိတယ်ကိုရောအခုထူပေးတော်မူပါကျွန်တော်ဆူတောင်းချက်ကတခုပဲဘာဖြစ်လဲဆိုတော့ဒေနီယယ်ကိုကျွန်သူကိုကောင်းမွန်စွာနဲ့ချောင်းမဆိုးပဲနဲ့အိပ်ပျော်ရတော့ခွင့်ကိုပေးပါဆိုပြောမှချက်ချင်းပဲကြွားမျက်ရည်နဲ့ဆူတောင်းတဲ့ခါမှာဘုရားသခင်ကကြွားရဲ့ဆူတောင်းကိုနားယောင်ပေးပြီးတော့မှ9မိနစ်တောင်မကြာဘူးနော်ဒေနီယယ်ကလေသူချောင်းဆိုးတာကိုရက်ပြီးတော့မှသူအိပ်ပျော်သွားတာဖြစ်တယ်လို့ဆိုဘုရားရဲ့ဖြည့်ပေးခြင်းကိုကြွားကိုယ်တိုင်လက်တွေ့ခံစားခဲ့ရတာဖြစ်တယ်ပြီးတော့မှဟာကရကိုပဲကြည့်ပါဘုရားသခင်သူဒုက္ခရောက်သူ့ရဲ့အာဗြဟံနဲ့သူ
ကလေးရပြီးတော့မှဒီအရှင်မေလာကိုရပြီးတဲ့အခါမှာ तू ဘာဖြစ်လဲဆိုတော့မာနာကြီးပြီးတော့မှကိုယ့်ရဲ့သခင်မကိုအာမချီမဲ့မင်ပြုတ်လာတဲ့အခါမှာဒီအိမ်ကနေမောင်းထုတ်ခံရတဲ့အခါမှာရေမရှိတဲ့သွေးချောက်တဲ့ခန္ဓာရထဲမှာ तू မောင်းထုတ်ခံရတဲ့အခါမှာ तू ဖခင်ကိုအော်ဟစ်တဲ့အခါမှာဖခင်ကသူ့ကိုပြစ်မထားဘူးဖြစ်တယ်ကျမတို့အပြစ်တွေနဲ့ပြည့်ပြီးတော့မှဖြစ်ပေမဲ့ဘုရားသခင်ကကျမတို့ကိုတနာတော်ဘုရားဖြစ်တယ်။အော်ဟစ်တဲ့အခါမှာထူးတဲ့ဘုရားဖြစ်တယ်ဆိုတဲ့အကြောင်းရာလေးကိုကျမတို့တွေ့ရတယ်။ဒီမှာသူပါပြင်ဆင်ပေးလဲဆိုတော့ဘုရားသခင်ကလည်းဒီဣသရေလအမျိုးရဲ့ဟစ်ကြော်တဲ့အတန်ကိုကြားတဲ့အခါမှာဒီ prophet ကိုဆေးလွတ်ပြီးတော့မှနင်တို့ကိုနှုတ်ဆောင်မဲ့သူရှိတယ်ဆိုတဲ့အရာကိုသူတို့ကိုပြန်ပြီးတော့မှဂတိပေးလိုက်တာဖြစ်တယ်။ဘုရားသခင်ကိုအော်ဟစ်တဲ့အခါမှာဘုရားစီကနှုတ်ပတ်တော်ကိုသူတို့ရတာဖြစ်တယ်။အာဖျားကဘာပြောသားလဲဆိုတော့ငါသည်တင်တို့အငယ်တစ်ဆယ်မှာနော်ငါသည်တင်တို့ဤဖျားသခင်ထာဝရဖျားဖြစ်တင်တို့နေသောအာမောရိပီတာကိုးကွယ်သောဖျားကိုမကြောက်ရွံ့ကြနေဟုငါပြည့်ညက်တော်လဲတင်တို့သည်ငါစကားကိုနားမထောင်ကြဘူးမိတ်တော်မူ၏ဘာပြောလဲဆိုတော့အဒီမှာလူတွေကလေဟိုဟာအစဉ်ပြေအစဉ်ပြေတယ်ကောင်းလာတဲ့ခါမှာသူတို့ဂတိတော်မြေကိုဝင်တဲ့ခါမှာလေဂတိတော်ပူဆောင်ပေးတဲ့အရှင်ကိုမေ့ပြီးတော့မှသူတို့အဲ့ဒီနားမှာရှိတဲ့သူတွေရဲ့တခြားသောဘုရားတွေခုနပြောသလိုလောကရဲ့စီးပွားရေးတွေကောင်းဖို့အတွက်အာဟိုဟာဒီ history ထဲမှာပြောတဲ့အရာအကြောင်းအရာရဆိုရင်အဲ့ဒီဘက်မှာနတ်တွေပေါ်တာပေါ့နော်နတ်တွေအဲ့လိုမျိုးဘုရားတွေတခြားသောဘုရားတွေအမျိုးမျိုးရှိတဲ့ခါကျတော့သူတို့လေယာဉ်မြေစိုက်ပျိုးတဲ့ခါမှာဟာနင်ဒီနတ်ကိုပူဇော်ပတ်တာလေဆိုလို့ရှိရင်နင်ရဲ့စိုက်ပျိုးရေးကောင်းမယ်ဘာကောင်းမယ်ဆိုတော့ဆိုတဲ့ခါမှာမမြင်ရတဲ့ဖရားပေါ့နော်ကျမတို့ကိုပို့ဆောင်ပေးတဲ့သူတို့ကိုအကုတ္တထရနှုတ်ဆောင်လာတဲ့ဖရားကိုမေ့ပြီးတော့မှဒီသူတို့ကိုနီးနားမှာတွေ့ရတဲ့မြင်ရတဲ့ဖရားကောင်းချီးဖြစ်မယ်အာယုတ်တုတွေနဲ့သူတို့လှုပ်ထားတဲ့ဖရားတွေကိုပြန်ပြီးတော့မှသူတို့စိတ်ကရောက်သွားတယ်လိုက်လှုပ်တဲ့အခါမှာဖရားသခင်ကသူတို့ကိုရန်သူလက်မှာအပ်တာဖြစ်တယ်အခုတော့ဘာဖြစ်လဲဖရားသခင်ကသူတို့ဖျားစီကိုပြန်အော်ဟစ်တယ်ကိုရောကဲပါလို့ပြန်အော်ဟစ်တဲ့အခါမှာတော့သူကအာကောင်းကင်တမန်အဖြစ်ပေါ့နော်ဒီကီတောင်ကိုဆာအစီလွတ်တာဖြစ်တယ်ဒီမှာပြန်အဲ့မှာကီတောင်ကလည်းဒီမိတန်လူမျိုးတွေရဲ့နှိမ့်ဆက်ခြင်းမျိုးမျိုးကိုခံရတဲ့အခါမှာသူလည်းအယံစိတ်တက်ကြတာဖြစ်တယ်ပေါ့နော်ဘလောက်ထိစိတ်တက်ကြစရာကောင်းတယ်လဲဆိုလို့ရှင်သူ့မှာအစားတောက်တောင်မှကျွားလို့ဆိုရင်အခုချိန်မှာကိုစားချင်တာရှိရင်အပြစ်မှာသွားဝယ်လို့ရတယ်ဈေးသွားပြီးတော့ချက်စားလို့လည်းရတယ်အပြစ်မှာချက်လို့ရသူတို့စီမှာခက်တုံကအဲ့လိုမဟုတ်ဘူးသူတို့ကိုယ်တိုင်စပားကိုနေရတယ်စပစ်တီးတွေကိုဟာကိုနေရတယ်ကိုဟာကိုလှုပ်စားရတယ်ဆိုင်မှာဝယ်ဖို့ဆိုတာမရှိဘူးဒါပေမဲ့အဲ့ဒီဟာလှုပ်ဆောင်ဖို့တောင်မှရဲရဲတင်းတင်းနဲ့ကိုယ်လေဒါငါလေငါပိုင်ငါပိုင်ဆိုပြီးတော့မှလှုပ်လို့မရှိတဲ့အချိန်မှာပြောဖို့တောင်မှမရှိဘူးသူတို့စားဖို့လှုပ်တာတောင်မှရန်သူတွေမြင်မှဆိုလို့နော်မမြင်အောင်ဒီစပစ်တီးကိုနေနေတဲ့အချိန်မှာဒီကောင်းကင်တမန်ကရောက်လာတယ်တဲ့တပိတ်ပင်အောက်မှာထိုင်ပြီးတော့မှကီတောင်တီးမိမိစပားကိုမိတန်လူတို့မတွေ့စေခြင်းကစပစ်တီးနေရတဇာနာမှာနေလျက်နေ၏အဲ့ဒီအချိန်မှာဘုရားရဲ့နှုတ်ပတ်စကားရောက်လာပြီဒါအစ်သွေလလူတွေရဲ့we gonna take အယံကိုစိတ်တကြကြတဲ့အခါမှာပေါ့နော် तू ကဒီလိုမျိုးဖြစ်နေတဲ့အချိန်မှာဘုရားရဲ့ကောင်းကင်တမန်ကရောက်လာတယ်တဲ့ကျွားတို့တခါတလေစိတ်တကြတယ်နှုတ်ပတ်တော်ကလည်းကျွားတို့ကိုမနစ်သိမ့်နိုင်တဲ့အချိန်ဒီတခါတလေမှာကြုံရတယ်ပေါ့နော်တခါတလေဆိုလို့ဒီကိတောင်ကဆိုရင်လေနှုတ်ပတ်တော်ရောက်လာပြီဘုရားရဲ့ကောင်းကင်တမန်ကိုယ်တိုင်ရောက်လာပြီကိတောင်နဲ့အဲ့နှုတ်ဒီကောင်းကင်တမန်ကသူ့ကိုဘာပြောလဲဆိုတော့အမ်ထာဝရဘုရားဤကောင်းကင်တမန်သည်ကိုထင်ရှား၍ခွန်အားကြီးသောအချင်းသူရဲ့ထာဝရဘုရားသည်သင်နှင့်အတူရှိတော်မူဤဟုဆိုလျင်တဲ့အဲ့မှာပေါ့နော်ဘုရားရဲ့နှုတ်ပတ်စကားရောက်လာပြီခွန်အားကြီးသောစစ်သူရဲ့ထာဝရဘုရားသည်သင်နှင့်အတူရှိတော်မူဤလို့ဆိုတယ်ပေါ့နော်အဲ့ချိန်မှာကိတောင်ကအယံကိုစိတ်တကြဒီယံသူတွေကိုကျွန်တော်တို့မနိုင်ဘူးဘာဖြစ်လို့ကျွန်တော်ကျွန်ုပ်ကိုခွန်အားကြီးသောစစ်သူရဲ့လို့ခေါ်ဖခင်ကငါနဲ့အတူရှိတယ်ဆိုလို့ရှင်ဘာဖြစ်လို့ဒီအမှုကြီးကိုရောက်ရသလဲဖခင်ဒီငါတို့ကိုအေကုတ်တုပီကနေဆောင်ခဲ့တယ်ဆိုတော့ဘိုးဘေးတွေပြောတဲ့စကားတွေကလည်းဘယ်မှာလဲအံ့ပွေရှိသမျှတွေကဘယ်မှာလဲဆိုပြီးတော့မှဖခင်ကိုတော့မှကျမတို့ complaint တက်တဲ့ချိန်ရှိတယ်နှုတ်ပတ်တော်ကတော့တခါတလေမှရောက်လာပြီမကြောက်နဲ့ဒီအရာတွေကနင့်ရဲ့အတွက်အာခဏပဲဖြစ်တယ်ဒါဆုံဆန်းခြင်းပဲခဏပဲဖြစ်တယ်ကျမတို့မှကြုံရတဲ့အခက်အခဲတွေကခဏပဲဖြစ်တယ်ဆိုပြီးတော့မှနှုတ်ပတ်တော်ရှိတယ်နှုတ်ပတ်တော်ကလည်းတခါ
ပါပြန်သင်တို့ဒီစုံစမ်းနောက်ဆက်ခြင်းမခံနိုင်တဲ့စုံစမ်းနောက်ဆက်ခြင်းကိုခံရတယ်မဟုတ်ထွတ်မြောက်ရလန်းကိုဖခင်စီရင်ပေးထားတယ်ဒီကျမ်းပိုက်တွေကြားလာတယ်ဒါပေမဲ့ဘာဖြစ်လို့အခုချိန်မှာကျွန်တော်ကြုံနေရတာလေအခုကျွန်တော်ကြုံနေရတဲ့အရာကိုကျွန်တော်မခံစားနိုင်ဘူးဖခင်ကငါနဲ့အတူပါရှိတယ်ဆိုရင်ငါဘာလို့ဒီလောက်အခက်ခဲဒုက္ခရောက်တာလဲဘာဖြစ်လို့ကျွန်တော်ရဲ့လုပ်ငန်းဟွာတွေကမအောင်မြင်ရတာလဲကျွန်တော်ရဲ့လုပ်ငန်းတွေဘာဖြစ်လို့မလုပ်နိုင်ရတာလဲဆိုပြီးတော့မှကျွန်တော်တို့တွေဖခင်ကို complain တက်မိတဲ့အချိန်တွေ why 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 ကိုရော why ဆိုပြီးတော့မှကျွန်တော်တို့တွေဖခင်ကိုပြန်ပြီးတော့မှအော်မိတဲ့အချိန်တွေမနေဘူးဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်းဖြစ်တဲ့အချိန်တွေမြောက်များစွာရှိပါတယ်ဗောနော်ဒါပေမဲ့ဘုရားသခင်ကအစိတ်ရှည်တဲ့ဘုရားဖြစ်တယ်အေးအေလီယာဆိုရင်ဘာဖြစ်လဲ तू ထွက်ပြေးရတဲ့အချိန်မှာစိတ်တကြပြီးတော့မှကျွန်တော်ဝိညာဉ်ကိုယ်တော်မှရုပ်သိမ်းမှဆိုပြီးတော့မှဘုရားကိုပြောတာဖြစ်တယ်ဒီလောက်ထိ तू စိတ်တကြတယ်ဗောနော်ဒါပေမဲ့လည်းဘုရားသခင်ကအစိတ်ရှည်သောဘုရားဖြစ်တယ် तू ကခေါ်ထားတဲ့ဒီဂီတံကိုရဲ့မေခွန်းနေကိုသူစိတ်မရှိဘူးဖြစ်တယ်။သာဝရဖျားသည်သူ့ကိုကြည့်ရှု၍ယခုတင်ရသောတကိုးကိုအမိပြုလက်သွားလော။တင်သည်ဧတရေလအမျိုးကိုမိတံအမျိုးလက်မှကဲနှုတ်လိမ့်မည်။သာဝရဖျားရဲ့နှုတ်ပတ်တော်ကတခြားသောအရာတွေထက်တကိုးကြီးတာဖြစ်တယ်။ကျမတို့တခါတည်းနဲ့မရရင်လည်းဘုရားသခင်ကထပ်ပြီးတော့မှကျမတို့ကိုအထက်ထက်သူ့ရဲ့ချစ်ချင်းမြတ်တာအပြင်ကျမတို့ကိုသူနဲ့တူပါရှိကြောင်းကိုထပ်ပြောနေတော့ဘုရားသခင်ဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်ပေါ့နော်ဒီမှာဘုရားကယခုခံရတော့တကူဘာတကူလဲဘုရားခုနကနှုတ်ပတ်တော်သူရရှိလိုက်တယ်ဘာဖြစ်လဲကိုရောရဲ့အတူရှိခြင်းဘုရားသခင်ကနင်းနဲ့အတူရှိတယ်တဲ့ဘုရားသခင်ကနင်းနဲ့အတူရှိတဲ့အခါမှာသူ့ကိုကောင်းကင်တမန်နှုတ်ပတ်တော်နေနဲ့ဘာဖြစ်ခွန်အားကြီးသောအရှင်စစ်သူရဲ့ဆိုပြီးတော့မှပြောလိုက်ပြီးဖြစ်တယ်။ဆိုတော့ဒီတကိုးကဘာဖြစ်လဲဆိုဘုရားရဲ့ဝိညာဉ်တော်အတူပါရှိခြင်းတကိုးကိုသင်ခံရပြီဆိုတော့ဒီနှုတ်ပတ်တော်ကိုအခန်းကြီး6အငယ်14မှာဘုရားနှုတ်ပတ်တော်ကိုသူရရှိတာဖြစ်တယ်။ဒါကြောင့်မလို့နင်ကအောင်မြင်လိမ့်မယ်။နင်ရဲ့ယန္တူဖြစ်တဲ့ဒီမိဒံလူမျိုးလက်ထဲကနေပြီးတော့မှသင်ရဲ့လူမျိုးတွေဣသရေလလူမျိုးတွေကိုသင်ပြန်ပြီးတော့မှကယ်နှုတ်ရလိမ့်မယ်ဆိုပြီးတော့မှသူ့ကိုပြောလိုက်တာဖြစ်တယ်ပေါ့နော်။ဆိုတော့အဲ့ဒီမှာကီးတောင်ကမယုံနိုင်ဘူးပေါ့နော်။မယုံနိုင်ဘူး။ဒါပေမဲ့နောက်ဆုံးမှကျတော့သူကလေနမိတ်လက္ခဏာပေးပါကိုရောနဲ့တွေ့ချောင်းကိုနမိတ်လက္ခဏာပေးပါဆိုပြီးတော့မှသူကဒီဖျားကိုပူဇော်ဖို့ပေါ့နော်ကိုကိုွယ်ချင်းနေသူလောက်ခဲ့တယ်ဆိုတော့အဲ့ဒီမှာဆက်သွားမယ်ဆိုလို့ရှိရင်တကယ်ပဲဖျားသခင်ကြီးတောင်ကလေသူ့ရဲ့အားနေချင်းကိုဗာနဲ့ဟွာဖြစ်လဲဆိုဖျားစီကတက်တေပြတောင်းနေပေါ့နော်ဖျားစီကတက်တေကိုတောင်းနေကောင်းကင်တမန်ကိုဒီမှာခဏဆောင်အောင်ငါအမေဟွာအသားနဲ့ဟိုပူဇော်တကာကိုတွားယူခဲလိုက်အောင်မယ်ဆိုပြီးတော့မှဟောဖျားရဲ့ဝင်းကောင်းကင်တမန်ကိုစောင့်ခိုင်းတဲ့အခါမှာတကယ်လဲစောင့်နေအဲ့ဒီမှာတကယ်လဲသူပူဇော်ခွင့်ရတယ်ဆိုပြီးတော့နောက်ပြီးတော့မှနောက်ထပ်ပြီးတော့မှသူစမ်းတာကဘာဖြစ်လဲဆိုတော့ညာဘက်မှာဘာဖြစ်လဲနှင်းနေဒီသိုးမွေးကိုအပြင်မှာထားပြီးတော့မှဘာဖြစ်လဲတကယ်လို့ဖခင်ကတကယ်အတူပါရှိတယ်ဆိုလို့ရှင်ဒီနှင်းနေရဒီသိုးမွေးကိုဆိုပြီးတော့မှမြေကြီးကခြောက်နေပါစေနောက်တစ်ခေါက်သူထပ်ပြီးတော့မှတကယ်လဲအဲ့တိုင်းပဲဖြစ်တယ်နောက်တစ်ခေါက်ထပ်ပြီးတော့နောက်တစ်ခေါက်ကြတော့လေဒီမြေကြီးတွေကခြောက်ပြီးတော့မှဒီသိုးမွေးကဆိုနေပါစေဆိုပြီးတော့တက်တေအမျိုးမျိုးကိုတောင်းမယ်ပေါ့နော်ကျမတို့တက်တာထဲမှာလေကျမတို့တက်တေအမျိုးမျိုးကိုဖခင်ကတောင်းမောရှိဆိုရင်လည်းသူတက်သေးတောင်းနေပေါ့နော်သူရဲ့ဒီတောင်ဝေးကိုချလိုက်တဲ့အခါမှာမွေဖြစ်တာတို့နော်သူရဲ့လက်ကိုအရင်ဘက်ထဲမှာထဲတဲ့အခါနူသွားဖခင်ကလေအရင်စိတ်ရှည်တယ်တကယ်တမ်းတော့နှုတ်ပတ်တော်ကပြောဖခင်ကကျွန်တော်ရဲ့ဖန်ဆင်းရှင်ဖြစ်တယ်ကျွန်တော်ကအိုးထိဖခင်ကအိုးထိဖြစ်တယ်ကျွန်တော်ကအိုးမြေမြတာဖြစ်ပေမဲ့ကျမတို့ရဲ့စကားကိုနားထောင်ပြီးတော့မှတက်သေးကိုပေးချင်တော့ဘုရားသခင်ဖြစ်တယ်ဆိုတော့အကြောင်းကိုလည်းကျမတို့သိရတာဖြစ်တယ်ပေါ့နော်အာနောက်ဆုံးမှ तू ကဘာလဲဆိုတကယ်ပဲဒီဘုရားရဲ့နှုတ်ပတ်တော်ရှိထားတဲ့အချိန်မှာဒီမိဒံလူမျိုးတွေကိုတိုက်ခိုက်ပြီးတော့မှ तू ကအောင်မြင်ပြီးတော့မှတရားသူကြီးအဖြစ်နဲ့ဒီမှာ तू ကနှစ်ပေါင်း40အုပ်စိုးသွားရတယ်ဆိုတော့အကြောင်းကိုကျမတို့တွေ့ရတာဖြစ်တယ်ဒီမှာစိတ်တကြတဲ့အချိန်မှာတော့ဖခင်ကိုအော်ဟစ်တယ်ဖခင်ကလေနှုတ်ပတ်တော်ပေးတယ်အတူပါရှိတယ်အောင်မြင်ခြင်းတွေပေးတယ်ပေါ့နော်နောက်ဆုံးချက်နေနဲ့ကျွန်တော်ပြောချင်တဲ့အရာဒီအောင်မြင်ခြင်းတွေရလာတဲ့အခါမှာပေါ့နော်ဒီမှာနောက်ဆုံးအခန်းကြီး၈မှာပေါ့နော်ကျွန်တော်တခုလေးအဲ့ဒါလေးပြောချင်ပါတယ်လို့အဲ့ဒါလေးပြောပြီးတော့မှဒီပြပါမယ်လို့
အခန်းကြီး၈အငယ်၂၂မှာပေါ့နော်ဒီမှာဣသရေလလူတွေကသူ့ကိုဘာပြောလာပြီလဲဆိုတော့ကျွန်ုပ်တို့ကိုမြည်တံလူတို့လက်မှကယ်နှုတ်တော်ကယ်နှုတ်တော်မူသောကြောင့်သားစဉ်မြည်စင်တဲ့တကားအကျွန်ုပ်တို့ကိုအုပ်ဆိုးတော်မူပါဟုဂိတံအားလျှောက်ဆိုကြတော်တဲ့အဲ့မှာလူတွေကလေအောင်မြင်လာတဲ့အခါမှာသူ့ကိုဝိုင်းပြီးတော့မှချီးမြှင့်မောက်စားသူ့ကိုအုပ်ဆိုးပါဆိုတဲ့ဟာသူ့ကိုဘယင်နေရာမှာထားလိုက်တာပေါ့နော်တကယ်တမ်းတော့အဲ့ဒီခေတ်မှာဘုရားသခင်ကိုယ်တိုင်ကဒီဣသရေလလူမျိုးကိုအုပ်ဆိုးနေတာဖြစ်တယ်ဒါပေမဲ့လူတွေကဘုရားကိုမေ့ပြီးတော့မှဒီမြင်ရတဲ့ကိတောင်ကိုပဲဗာလဲကျွန်တော်တို့သားစင်မြေးဆက်ကျွန်တော်တို့ကိုအုပ်ဆိုးပါဆိုပြီးတော့မှလူတွေကသူ့ကိုဝိုင်းဝန်းပြီးတော့မှတကယ်အောင်မြင်လာတဲ့ခါမှာချီးမြှောက်မြောက်စားတာကိုတွေ့ရတယ်ပေါ့နော်ကိတောင်ကလည်းကိတောင်ရဲ့အဖြေကိုကျွန်တော်အသိကြိုက်တယ်ပေါ့နော်။ဘာပြောထားလဲဆိုတော့အငယ်23မှာကိတောင်ကငါသည်တင်တို့ကိုမအုပ်ဆိုးရ၊ငါသားလည်းမအုပ်ဆိုးရ၊ခြောက်ရဖျားသည်တင်တို့ကိုအုပ်ဆိုးတော်မူရပါ၏ဟူ၍၎င်းနဲ့အဲ့ဒီအဖြေကိုကျွန်တော်အသိကြိုက်တာဖြစ်တယ်ပေါ့နော်။တခါလေကျွန်တော်တို့အောင်မြင်ကြော်ကြားထင်ရှားလာတဲ့အခါမှာလူတွေရဲ့နောက်ကိုလိုက်ဖို့အယံလွယ်တာဖြစ်တယ်လူတွေကကိုယ့်ကိုချီးမြှောက်လာတဲ့အခါမှာလူတွေရဲ့နောက်ကိုလိုက်ဖို့ဖျားကိုမေ့ဖို့ရန်အတွက်အယံကိုလွယ်တာဖြစ်တယ်။ဒါပေမဲ့ဒီမှာကိတောင်ကတော့ဗာပြောလဲဆိုတော့ငါလည်းမအုပ်ဆိုးဘူးလေငါသားလည်းမအုပ်ဆိုးရဘူးလေထာဝရဖျားတပါတိကပဲဒီလူမျိုးကိုအုပ်ဆိုးရမယ်ဆိုတဲ့အဖြစ်ကိုကျွန်တော်အယံသဘောကျတာဖြစ်တယ်။ကျွန်တော်တို့အသက်တာထဲမှာလည်းဒီအရာလေးရှိဖို့ရန်အတွက်အယံရေးကြည့်တယ်။ကျွန်တော်တို့ဘာမှမဟုတ်တဲ့ခင်မှာတော့လူတွေကခရုတောင်မဆိုင်ဘူးကိတောင်ရဲ့လိုက်ထက်ကိုကြည့်ဒီမှာသူမြို့နှမြို့ကိုသူဖြတ်သွားတယ်နော်ဖြတ်သွားတဲ့အချိန်မှာသူလူ300နဲ့သွားတဲ့အချိန်မှာရွေးချယ်ထားတဲ့လူ300နဲ့သွားတဲ့အချိန်မှာသူ့ရဲ့လူတွေကမောပန်းနွမ်းနေပြီးတော့မှအဲ့ဒီမြို့မှာစားစရာတောင်းတယ်ဒီလူတွေကလုံးဝမပေးဘူးနော်ဒီလူကီတောင်နဲ့သူ့လူ300ကိုလုံးဝမပေးဘူးအရေးတောင်မဆိုင်ဘူးနင်ရလားအဲ့ဒီလူတွေကိုနင်သွားတတ်မှာအဲ့ဒီလူမျိုးနင်သွားတတ်မှာဆိုတော့အထင်သေးတဲ့ခနဲ့တဲ့လေတန်နဲ့သူ့ကိုပြန်ပြီးတော့မှဆက်ဆံခဲ့တာဖြစ်တယ်အာကီတောင်ကလုံးဝမှတ်ထားတယ်အဲ့ဒီမြို့နှမြို့ရှိတယ်ပေါ့နော်အဲ့ဒီအသက်ကြီးတဲ့သူတွေကိုငါပြန်လာရင်တို့ကိုအရှင်မထားဘူးပေါ့နော်အဲ့လိုမျိုးသူပြောထားတဲ့အရာရှိတယ်ဆိုတော့ပြောချင်တာကျွန်တော်တို့မအောင်မြင်ခင်မှာတော့လူတွေကအထင်မကြီးဘူးဒါပေမဲ့တကယ်အောင်မြင်လာတဲ့ခါမှာလေဘာဖြစ်လဲဆိုတော့ဟာဒါလေးလှုပ်ပါလားဟိုကလေးလှုပ်ပါလားဆိုတဲ့အရာတွေမြောက်များစွာဒီအရာတွေပုံမှာကျွန်တော်တို့တွေမပါသွားဖို့ရန်အတွက်အရန်ရေးကြည့်ရဲ့တို့အရာတွင်တို့အရာတွင်ဒါပေမဲ့ကိတောင်အမားလုံးမိတဲ့အရာတစ်ခုလေးရှိရဲ့ပေါ့နော်ဒါလေးလည်းကျွန်တော်တို့အတွက်သင်စရာဖြစ်တယ်ပေါ့နော်ဘာလဲဆိုတော့တင်တို့တွင်ရှိသမျှလူယူ၍ရသောနှတောင်းတို့ကိုပေးပါမိအကြောင်းငါတောင်းချင်သည်ဟူ၍၎င်းဆို၏အဲ့ဒါပါလဲဆိုနှရွှေနှတောင်းတွေဖြစ်တယ်ဗောနော်အဲ့ဒီခေတ်ကရွှေနှတောင်းတွေဝတ်ကြရွှေဆိုတာပါလဲဆိုငွေကြေးတက်မှတ်ခြင်းရွှေဗောနော်ငွေကြေးတက်မှတ်ခြင်းဆိုတော့အဲ့ဒါရှိလာတဲ့အခါမှာသူပါလဲဆိုအဲ့ဒီရွှေနှတောင်းတွေလူတွေကလည်းဟာဒါလောက်လေးရတော့ရတာပေါ့ဆိုပြီးတော့ဆောင်ကြီးခင်ပြတော့မှအဲ့ဒီမှာသူတို့လူယူသမျှနှတောင်းမကဘူးသူတို့စေတနာရှိသမျှသူ့ကိုပေးကြတယ်ပေးကြပြီးတဲ့အခါမှာသူဘာလုပ်လဲဆိုတော့အဲ့ဒီမှာကီတောင်တောင်းသောရှင်နှတောင်းများအချိန်ကအခွက်38ပိတ်တာရှိတယ်တဲ့ထိုမှတပါမြည်တံမင်းကြီးဝတ်ဆင်သောတစားလဲဆွဲနီမောင်းသောအဖို့ကလအုပ်လဲဂျိုးများကိုလည်းရသေး၏တဲ့အဲ့ဒါဒီအများကြီးပဲသူ့ကိုပေးလိုက်တာပေါ့နော်အဲ့ဒီဟာဒီနဲ့တဲ့သူကတင်တိုင်းတော်ကိုလှုပ်၍မိမိနေရာအော်ဖရာမြို့မှာထားသဖြင့်ဣသရေလအမျိုးသားအပေါင်းတို့ဒီထိုတင်တိုင်းတော်နဲ့မှားယွင်းလျက်သွားကြ၏တဲ့နော်သူကတင်တိုင်းတော်ကိုလှုပ်လိုက်တဲ့အခါမှာဒီအရာနဲ့လှုပ်လိုက်တဲ့အခါမှာလူတွေရဲ့မှားယွင်းခြင်းပေါ့နော်ရုပ်တုကိုပြန်ပြီးတော့မှဖြစ်စေသလိုဖြစ်သွားတဲ့အတွက်ကြောင့်သူရဲ့အာနေချက်ကလေးကိုဒီမှာကျွန်တော်တို့လည်းဆင်ခြင်ဖို့ရန်အတွက်ဖြစ်တယ်တော့နော်ဒီနေ့မှာကျွန်တော်ကီတောင်အတ္တအဖြစ်ခွန်အားရတဲ့အချက်ပေါ့နော်လေးချက်ရှိပါတယ်လို့နံပါတ်1နေနဲ့ကျွန်တော်ပြန်ပြောရမယ်ဆိုရင်ဘုရားသခင်နဲ့ကျွန်တော်တို့မတွားလာတဲ့အချိန်မှာယန်သူကအခွင့်ရပြီးတော့မှကျွန်တော်တို့ကိုယန်သူကအမြဲတမ်းချောင်းမြောင်းနေတယ်ချောင်းမြောင်းနေတဲ့သူဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဖះနဲ့မသွာလာတော့ဘူးဆိုတော့အချိန်ကြာလို့ရှင်ယန်သူကအခွင့်ရသွားနိုင်တယ်ဖះနဲ့အတူသွာလာဖို့ရန်အတွက်အရန်ရေးကြည့်ပါတယ်လို့နံပါတ်1အနေနဲ့ကျွန်တော်ပြောချင်လဲဆိုတော့ဖះကသင်မှားတယ်ဆိုရင်လေနောက်တရပြီးတော့မှဖះကိုပြန်ပြီးတော့မှအော်ဟစ်တဲ့ခါမှာဖះကခေါ်ရင်ထူတော့ဖះဖြစ်တယ်ကျွန်တော်တို့ဘလောက်ပဲဖះကိုပြစ်မှားပါစေတကယ်စွန့်မှန်သောနောက်သားနဲ့ဖះရှင်ပြန်လာပြီးတော့မှသူဖះကိုခေါ်လို့အသက်ရှင်သောဖះဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ခေါ်တဲ့အချိန်မှာထူးသောဖះသခင်ဖြစ်ပါတယ်ဆိုတဲ့အရာကိုတွေ့
တွေ့ရတယ်ပြီးတော့မှကျွန်တော်တို့စိတ်တက်ကြ or စိတ်တက်ကြပြီးတော့မှဘာမှမလုပ်ချင်လောက်တေးချင်လောက်အောင်ဖြစ်နေတဲ့အချိန်မှာထိုနှုတ်ပတ်တော်စကားနဲ့ကျွန်တော်တို့ဘုရားရဲ့နှုတ်ပတ်စကားကကျွန်တော်တို့အတွက်တကူတော်ဖြစ်တယ်ဘုရားရဲ့အတူပါရှိခြင်းကကျွန်တော်တို့ရဲ့အောင်မြင်ခြင်းဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့အောင်မြင်ကြောကြားလာတဲ့အခါမှာပြားနဲ့သွာလာချင်းကနေအောင်မြင်မှုရလာတဲ့အခါမှာပဲဖြစ်လဲဆိုတော့လူတွေကကျမတို့ကိုလွဲမဖို့ရင်အတွက်လဲဖြစ်လာနိုင်နေအဲ့ထဲမှာမာနဆိုတဲ့အရာတွေဝင်သွားတဲ့အခါမှာလူတွေနောက်ကိုမလိုက်ပဲနဲ့ဖျားကိုသာလိုက်နာဖျားရဲ့နောက်ကိုပဲတတိရှိရှိနဲ့ဖျားရဲ့နောက်ကိုပဲလိုက်ဖို့ရင်အတွက်အရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်ပြောချင်ပါတယ်လို့ပြီးတော့မှငွေကိုတတ်မှတ်ခြင်းမရှိပဲနဲ့ဖျားရဲ့နောက်ကိုပဲအကျဉ်းမဲ့လိုက်တတ်တော်သူဖြစ်ကြပါစေလို့ကြောင့်ဒီညနေဆုတောင်းပေးပါတယ်ဒါကြောင့်မလို့But
ရှင်ရဲ့သူရှိခြင်း